မြန်မာနိုင်ငံမှာ2022ခုနှစ်ဖေဖော်ဝါရီလကဖြစ်ခဲ့တဲ့စစ်တပ်ရဲ့မတရားအာဏာသိမ်းမှုကိုစန့်ကျင်တဲ့အနေနဲ့အကြမ်းမဖက်အာဏာဖီဆန့်ခြင်း CDM မှာပါဝင်ခဲ့တဲ့ကိုတူဟာသူ့မိသားစုနဲ့အတူအိန္ဒိယနိုင်ငံနယူးဒီလီမြို့ကိုရောက်ခဲ့ပါတယ်။သူကတခြား CDM 3ယောက်နဲ့အတူမြို့မြန်မာဆိုတဲ့ဆိုင်ကိုနှင်ခဲ့ကြပါတယ်။သူတို့ရဲ့ဆိုင်ကိုတော့အများက CDM ဆိုင်လို့ခေါ်ကြပါတယ်။ကျွန်တော်မျိုးဆိုင်လေးကျွန်တော်စတင်ဖြစ်ပေါ်ခဲ့ရတာเนาะကျွန်တော်တို့ဒီ CDM မျိုးကိုနေနဲ့အာစူးစီးပြီးတော့ကျွန်တော်ဈေးရောက်ခဲ့တယ်ဈေးရောက်ခဲ့တဲ့အခါမှာကျွန်တော်တို့ဒီမှာရှိတဲ့လူတွေကမြန်မာအစားအစာစားကြင်ကြတာကျွန်တော်တို့ဆိုင်လေးပွဲကောင်းမယ်ဆိုပြီးတော့ကျွန်တော် CDM 4ဦးပေါ့เนาะအာစုပေါင်းပြီးတော့အာတိုင်ပင်ပြီးတော့ကျွန်တော်တို့စတင်ပြီးတော့ကျွန်တော်တို့ဒီဆိုင်လေးကိုဖွင့်ဖို့ idea ရခဲ့တာဖြစ်ပါတယ်ညွေဦးမြန်မာဆိုင်ဟာအရင်တော့က CDM 4ဦးနဲ့စတင်ခဲ့ပေမဲ့နောက်ပိုင်းမှာတခြားလူပေါ်ကန်ဖက်တွေကအလို့ပြောင်းလို့ကြတဲ့အတွက်ဒီလိုစနေမောင်မင်းကဆက်ပြီးတော့လှုပ်ဆောင်ကြရပါမယ်။မျိုးမြန်မာဆိုင်ဟာလွန်လွန်တကူဖြစ်လာတာမဟုတ်ဘဲနဲ့အခက်ခဲတွေအများကြီးကြုံဖြစ်ပြီးတော့ဖြစ်ချင်းတိရည်တည်လာနိုင်တာပါ။ဘာသာစကားမှာအခက်ခဲဖြစ်တဲ့ပြီးလို့ရှိရင်ဒီအဓိကကဆိုင်ရှားတဲ့နေရာမှာလည်းအခက်ခဲဖြစ်တယ်ပြီးလို့ရှိရင်ဒီဆိုင်ပိုင်ရှင်နဲ့ပေါ့နော်စကားပြောရတဲ့အချိန်မှာစာချွတ်ချွတ်တဲ့အချိန်မှာလည်းအခက်ခဲဖြစ်တဲ့ပေါ့နော်အကြီးကဲဆုံးတော့ပေါ့နော်ဒါပထမဆုံးဆိုင်စာဖွင့်တော့လေးလပိုင်းမှာပေါ့နော်လေးလပိုင်းမှာနေ7လပိုင်းထိစာချုပ်ထုတ်ခဲ့ပြီးမြန်နယ်တလအကြာမှာစိုက်ရရနေပြီးတော့ပေါင်းထုတ်ခဲ့ပါနော်ပေါင်းထုတ်ပြီးတော့ဒီပစ္စည်းတွေနဲ့လည်းဘယ်လိုသွားမှမသိပေါ့နော်အရင်ခက်ခဲခဲ့တယ်ပေါ့နော်ဟိုသူတို့ကလည်းနေ့တိုင်းလိုလိုပေါင်းထုတ်တယ်အဲ့ဒါတော့ခက်ခဲဆုံးပေါ့အဲ့လိုအဖွဲ့အစည်းတို့တအိုးတယောက်ချင်းစီအခုမျိုးတော့မရှိပါဘူးဒါပထမဆုံးစီရီယမ်လေးတွေကိုပါလာတဲ့ပတ်စံလေးတွေစုပြီးတော့မှစုပြီးတော့ဒီဆိုင်ကိုတည်ထောင်ခဲ့ကြပါတယ်။ဒီမကောင်းရင်တောင်မှဆိုင်မပိတ်ပဲနဲ့ဟိုစူးစမ်းပြီးဆိုင်ဖွင့်တယ်။တရက်စားဖို့တရက်လုံတော့တဲ့အတွက်ကြောင့်ပေါ့အဲ့ဒီအပေါ်မှာဟိုဖျားတဲ့ခင်ရဲ့ကျေးဇူးပေါ့ကျေးဇူးတော်ကိုအူးချီးမလုပ်ပါတယ်လို့ CDM တိုင်းသူတို့လျှောက်လန်းရတဲ့လမ်းမှာအခက်ခဲတွေများလာပါတယ်ဒါပေမဲ့အဲ့ဒီအခက်ခဲတွေကပဲအောင်မြင်မှုကိုပို့ပြီးတော့တန်ဖိုးမြင့်လာစေတယ်လို့ကိုတိုးကယုံကြည်ထားပါတယ်။သူက CDM လုပ်ခဲ့တဲ့အတွက်နောင်တရခြင်းမရှိတယ်လို့နောင်လဲနောင်တရမှာမဟုတ်ဘူးလို့ပြောပြခဲ့ပါတယ်။ပြီးတော့သူကသူနဲ့ဘဝသူ CDM တွေကိုလည်းစိတ်ဓာတ်မကျဘူးနဲ့ဘယ်တော့မှအရှုံးမပေးဖို့တိုက်တွန်းအားပေးပါတယ်။